ဒုတိယတစ်ချက်အနေနဲ့ပေါ့ဗျာဟိုအကယ်ဒမီနဲ့ပတ်သက်ပြီးတော့ဟိုနိုင်ငံတကာပညာရှင်တွေကိုခေါ်ပြီးတော့ဆုံးဖြတ်မယ်ဆိုတဲ့အပိုင်းလေးပေါ့နော်အကယ်ဒမီများအဲ့လိုဆုံးဖြတ်မယ်ဆိုလို့ရှိရင်မြမယဉ်ကျေးမှုစံနှုန်းနဲ့သူတို့ရဲ့ဆုံးဖြတ်မှုတွေကထပ်တူကျနိုင်ပါမလားဆိုတဲ့အချက်ပါမှန်ပါတယ်အဲ့တော့ကမြမယဉ်ကျေးမှုဆိုတဲ့အားနဲ့ပတ်သက်ပြီးတော့သူတို့ယဉ်ကျေးမှုဘိုင်းဆိုင်အောင်ဆုံးဖြတ်ခိုင်းတာပေါ့ဟုတ်သူတို့အားပဲကျွန်တော်လူကအားကိုဆုံးဖြတ်ခိုင်းတာလေအဲ့ဒါဆိုရင်ကျွန်တော်တို့ကမြမယဉ်ကျေးမှုနဲ့ကိုက်ညီတဲ့ဇက်ကားတွေကိုပဲကျွန်တော်တို့တစ်သက်လုံးရိုက်ကြမလားတန်ပြီးစရာဖြစ်လာဆိုအဲ့တော့ကျွန်တော်တို့ကဟိုတကယ်တမ်းပေါ့နော်ကမ္ဘာစံချိန်ကဝင်တဲ့ကားမျိုးမရိုက်ကြတော့ဘူးလားကျွန်တော်တို့ရဲ့အမှုပညာကိုမြမယဉ်ကျေးမှုဆိုတိုင်းနဲ့ပေါင်ခပ်လိုက်မလားအဲ့ဒီပြဿနာရှိရဘူးလေထိုင်းပေါ့ထိုင်းဆိုရင်အရင်တော့ violence တွေကိုတားဆီးခဲ့ကန့်သတ်လိုက်ဖူးတဲ့အချိန်မှာဘာဖြစ်လဲဆိုတော့လူငယ်တွေကြီးလာကြတယ်တကယ်လဲချပြလိုက်ကောဘာဖြစ်လဲဆိုတော့အကုန်လုံးကအချောက်ကလေးလိုဖြစ်လာထွက်လာပြီးတော့သွေးမြင်တာနဲ့လန့်တာအလိုကြောက်တာအဲ့လိုတွေဖြစ်လာကြအဲ့တော့ဘာဖြစ်လဲဆိုတော့ကိုယ်နိုင်ငံကိုကာကွယ်လို့အားမရှိတော့နောက်ပိုင်းမှာခွင့်ပြုလိုက်တဲ့အချိန်ကျတော့မှသူတို့ကဘာလဲဆိုတော့ဒါတွေကိုကြည့်ရဒါတွေကိုဟာလုပ်ရအဲ့တော့မှဟိုခုနကတော့နိုင်ငံတော်ကာကွယ်နိုင်တဲ့အချိန်မျိုးပြန်ရောက်လာခဲ့ဆိုအဲ့လိုဟာမျိုးလေးရှိတယ်အဲ့တော့နေရာတကာတိုင်းတော့မြမမှုနဲ့ကန့်ညီမှုများဥပမာကျွန်တော်ပြောပြမယ်နိုင်ငံတကာမှာလည်းရေးပေါ်တွေအကုန်လုံးကယူနီဖောင်းဝတ်ကြတာပဲဘောင်းဝင်နေတယ်ကျွန်တော်မြမစံကိုတောင်ရှင်နဲ့တိုက်လို့မမြင်ရရှင်းရှင်းလေးပဲအဲ့တော့သူ့နေရာနဲ့သူတော့ကျွန်တော်တို့ယဉ်ကျေးမှုနဲ့ကန့်ညီတာမျိုးရှိမယ်ဒါပေမဲ့လည်းဂျပန်ကလည်းသူ့အတူဂျပန်ကုမ္ပဏီကိစ္စရိုက်တယ်ဆိုလို့ချင်းစကတ်တူလေးနဲ့ရိုက်ကြတာဒါပေမဲ့သူ့ရဲ့ယူရဝတ်စုံဝတ်ပြီးဆိုတလီတစားဝတ်တယ်ရိုးရဝတ်စုံမှုတော့မထော်မနှမ်းမလုံးနဲ့မကြိုက်ဘူးအဲ့လိုပဲမြန်မာဝတ်စုံကိုလည်းမြန်မာပုံစံမျိုးနဲ့တည်တည်ချာချာဝတ်ပြီးတည်တည်ချာရဲရမယ်ဒါမြန်မာယဉ်ကျေးမှုပြတဲ့ဇာတ်ကားမှာအဲ့လိုပဲဖြစ်ရမယ်ဒါပေမဲ့နိုင်ငံတကာနဲ့ရှင်ပြီးပြတဲ့အချိန်မှာတော့အားလုံးနဲ့ရင်ပေါင်တားနိုင်အောင်ဒီလိုပဲသွားရမှာဟုတ်ကဲ့ပါနောက်ထပ်နံပါတ်3မေးခွန်းအချက်ပေါ့နော်ကျွန်တော်ထပ်ပြီးတော့မေးချင်တဲ့မေးခွန်းပါဆရာပြောခဲ့သလိုဟိုအခုပေးခဲ့တဲ့ Academy ထူးချွန်စုပွဲပွဲကြီးဟာဒီနိုင်ငံရေးဝါဒတွေနဲ့ပတ်သက်ပြီးတော့များဆက်နွယ်မှုရှိနေမလားဆိုတော့ဝေဖန်မှုတွေလည်းအများကြီးထွက်လာခဲ့ပါတယ်နောက်ထပ်အရေးကြီးတဲ့အချက်ကဒီရုပ်ရှင်လောကအနေနဲ့ရှေ့ဆက်အနာဂတ်မှာဘယ်လိုပုံစံလေးဖြစ်သွားမလဲဆိုတဲ့အကြောင်းအရာနဲ့ပတ်သက်ပြီးတော့တော်တော်များများစိတ်ဝင်စားကြပါတယ်အဲ့ဒီပုံမှာဆရာရဲ့အမြင်ကိုလည်းသိချင်ပါတယ်ခင်ဗျာနံပါတ်1ကျွန်တော်ပြောအောင်အဲ့ဒီမိန့်ခွန်းနဲ့ပတ်သက်လို့တော်တော်ကြီးရိုက်သွားတယ်ပေါ့နော်ဒီအကယ်ဒမီဘွဲရလက်ပေါ့ရလက်ကိုကြီးလိုက်တဲ့အချိန်မှာတစ်ဘာလို့အရင်တုန်းကရှိရတဲ့အစိုးရပေါ့အဲ့ဒီအစိုးရကျွန်တော်တို့ art center ကြီးလုပ်ပေးသွားမယ်တည်မလားဟိုဘာတွေလုပ်ပေးသွားမယ်မြေတွေဘယ်မှာချပေးသွားမယ်ဘာညာဆိုတဲ့အဲ့ဒါတွေရှိရအဲ့ဒီမှာတချို့အရာတွေကဆုံးခန်းမတိုင်သွားအောင်ကျွန်တော်တို့လုပ်ပေးသွားမယ်ဆိုတဲ့ plan နဲ့လုပ်ပေးဖို့ယူပြထားတယ်ဒါပေမဲ့နောက်ပိုင်းမှာအဲ့လိုပေါ့နော်ဟိုအမြင်တွေစောင်းသွားပြီးတော့တချို့ပိုင်ဆိုင်မှုတွေအဆအဆုံးလုပ်ပေးမသွားဘဲနဲ့ရှက်သွားခဲ့တယ်ဆိုတာမင်းကုန်းထဲမှာအထင်ရှားဖြစ်နေ။နောက်ဒုတိယချက်ပါတော့အခုပြေးလိုက်တဲ့စုရည်နဲ့ပတ်သက်ပြီးတော့ပရိသတ်တွေအဲ့ဒီပရိသတ်တွေကလည်းတော်တော်များများမကြည်နဲ့ကြအောင်။နောက်ပို့စုရာဒီစုရည်နဲ့ပတ်သက်ပြီးတော့အချင်းချင်းဇက်ပူဝါရာတင်နေဇက်ဆောင်ဝါရာတင်နေပါလေ။အဲ့ဒီနေရာတွေလွယ်မှားမှုတွေနဲ့ပတ်သက်ပြီးတော့ဘာတွေဖြစ်လာပြီလဲဆိုတော့လူတွေစိတ်ဝမ်းကွဲလာကြတယ်။အဲ့တော့ဘာလဲဆိုတော့လောကသားအချင်းချင်းစီယုံမှုပြည်ပြလာတယ်အဲ့လောကသားစီယုံမှုပြက်ပြက်လာတယ်နောက်ထပ်ပူဆိုးတဲ့ဘာလဲဆိုပရိသတ်ရဲ့ယုံကြည်မှုကင်းမဲ့လာအဲ့ထင်မှာလောကသားအချင်းချင်းယုံကြည်မှုလည်းကင်းမဲ့လာအဲ့ဒီကနေမှတစ်ဆင့်ဘာဖြစ်လဲဆိုတော့နိုင်ငံရေးနဲ့ပတ်သက်လို့ပြောရမယ်ဆိုရင်ဥပမာဒီလက်ရှိဆိုရအောင်စောင့်ကြည့်မယ်ဆိုတဲ့စကားလုံးကြောင့်ဒီလက်ရှိဆိုရအောင်ချစ်တဲ့လူက90ရာခိုင်နှုန်းရှိတယ်အဲ့ဒီအချိန်မှာပရိသတ်ကဘာမြင်သွားလဲဆိုတော့မင်းတို့အမှုပညာသမားတွေအဲ့လိုတကြက်ပြီးပြီးတရားလိုချင်တဲ့ကောင်းကြီးလာလို့မြင်သွားမှအယံစိုးနေတာပဲပြီးတော့စောင့်ကြည့်မယ်ဆိုရင်စကလုံးကမင်းတို့စောင့်ကြည့်စရာမလိုဘူးမင်းတို့လှုပ်ပြီးလို့ဒါဖြစ်လာတာမဟုတ်ငါတို့ပရိသတ်ရဲ့ရင်ထဲက90ရာခိုင်နှုန်းက DNA ဒီပေါ်မှာရှိနေပြီသားမင်းတို့ပြောစရာမလိုဘူးဆိုတာဖြစ်လာအဲ့တော့ဘာလို့ဆိုပရိသတ်နဲ့ကျွန်တော်တို့ထိတ်တိုက်တွေ့လာတွေ့လာတော့ဘာဖြစ်လဲဆိုပရိသတ်ရဲ့မုန်းနှီးမှုရလာနောက်ပြီးတော့မီဒီယာတွေကဆက်ဆိုတော့အရင်တုန်းက
ဟိုဒီတိုင်းပေါ့နော်ရိုက်နေကြနေအခု10သိန်းသွင်းရရတာ10သိန်းသွင်းရရတဲ့အတွက်ချုပ်ချာနေတဲ့10သိန်းတော့မမြတ်ကြအောင်တချို့ရမ်းပြတဲ့နေရာကြီးလက်ရှိမျိုး channel လက်ရှိအောင်အဲ့မှာဘာလဲဆိုတော့ဟိုနည်းနည်းညှိုးညင်လာညှိုးညင်လာပြီးတဲ့အချိန်မှာအဲ့တော့ဒီစကလုံးကြောင့်စောင့်ကြည့်မယ်ဆိုတဲ့အတွက်ကြောင့်မင်းတို့ကဘယ်လောက်တာဝန်ကြီးခဲ့ပြီလဲနိုင်ငံသားတွေတာဝန်မင်းတို့ကရောအမျက်ခွန်တွေတေချာဆောင်ရရဲ့လားအနုပညာရှင်တွေကဘယ်သူကဘာတွေဆောင်းထားပြီးသားတခုချင်းနေလှလှန်းတာဆွဲလှန်တဲ့အချိန်မှာဘာဖြစ်လဲဆိုတော့ဒါကကျွန်တော်တို့အစတွေကမှရှုံးပြီးတော့ဖုတ်လိုက်ဖုတ်လိုက်သွားနေတဲ့ဗီဒီယိုကအမျက်ခွန်တွေတိုးဆောင်ရတဲ့အခြေအနေမျိုးရောက်လာတယ်ဟုတ်ပြီဒါဆိုရင်အဲ့ဒီအခြေအနေမျိုးဖြစ်သွားအကုန်လုံးက minus 3ဖြစ်လာတယ်အဲ့လို minus 3တခုချင်းဖြစ်လာပြီဆိုရင်အဲ့ဒီစကားကိုအဲ့ဒီမိန်ကုန်းတလောကလုံးကုစားပြုတာကြိုရတယ်တလောကလုံးကုစားပြုပြီးပြောတာဖြစ်တဲ့အတွက်ကြောင့်သူဒီမိသူတူတူရကိုတိုင်ပင်ခဲ့ပါတယ်ဥပမာစီစီသူမဟုတ်နာယကအဖွဲ့ပေါ့နာယကအဖွဲ့တော့တေချာညွှန်ကြားထားတာတစ်ခုရှိပါတယ်အဲ့ဒါတော့သူတို့လည်းကျွန်တော်တိတိကျကျပြောအဲ့ဒါဘာလဲဆိုနိုင်ငံကြီးတစ်ဖက်ဖက်ကိုရိမ့်ရိုင်နေအသွေးရောင်ပါတဲ့စကားမျိုးဘယ်လိုစကားမျိုးမှမပြောမိအောင်သတိထားပါလို့အတန်တန်သတိပေးခဲ့လို့နိုင်ငံကြီးကျွန်တော်ပြောပါတယ်အဲ့တော့ရလာတဲ့ရှိရရလက်တည်အဲ့ဒါကြီးလက်ချင်းအရင်အဲ့တော့အရေးကြီးတဲ့စကားမျိုးကိုတော်တော်လေးစဉ်းစားကြည့်ရင်ပြောတင်နေဆိုတော့သင်ခန်းစာယူရမယ်အဲ့တော့အခုအဲ့လိုအခြေအနေဖြစ်ပြီးတော့ပြည်သက်ရဲ့မုံတိမှုကိုရခဲ့ပြီကျွန်တော်ပြည်သက်ရဲ့မယုံကြည်မှုရုပ်ရှင်မှာချင်းရဲ့မယုံကြည်မှုလောကသားချင်းရဲ့မယုံကြည်မှုအဲ့ဒါတွေအားလုံးရလာပြီဆိုတော့ဒါကအဲ့ဒါတွေအတွက်ဘယ်သူတာဝန်ခံမလဲဘယ်သူတာဝန်ယူမလဲအရင်အရေးကြီးသွားရင်ဘယ်သူမှတာဝန်ရှိပါသလဲအဲ့ဒီတာဝန်ယူမှုတာဝန်ခံမှုဘယ်လောက်ရှိပါသလဲအရင်အရေးကြီးတာဒါမှကျွန်တော်ရဲ့ရုပ်ရှင်အနာဂတ်လေဆိုအဲ့လိုလူမျိုးတယောက်ရဲ့လက်ထဲမှာကျွန်တော်တို့အနာဂတ်ကြီးကိုထည့်ထားရမယ်ဆိုကျွန်တော်တို့လောကသားတွေဘယ်လောက်အန္တရာယ်များနေပြီကျွန်တော်တို့ဒီရုပ်ရှင်စီယိုဥက္ကရာရာဇဝင်တပိုင်းနေမှာအရင်လေးစားပြီးတတိကောင်းတဲ့လူနှစ်ယောက်ရှိပါတယ်အဲ့ဒါဘာထူလဲဆိုတော့ဥကြည်စိုးထွန်းနဲ့ဥဇင်ဝိုင်းမှာကျွန်တော်ဒီတိချစ်ကြတယ်အားလုံးကလည်းချစ်ကြတယ်ဘာသူတို့ကသူတို့အနုပညာမှာလည်းတော်တယ်လို့ဘယ်နေရာမှာတော်တာလဲဆိုတော့ကိုယ်တာဝန်မယူနိုင်တော့ဘူးလို့ကိုကိုကူတည်တဲ့အချိန်မှာနောက်လူအေးအေးစီစီလေးလွှဲပြီးကျွန်တော်တာဝန်မယူနိုင်တော့ပါဘူးကျွန်내လူတွေဆက်လုပ်ကြပါဘူးအတ်သွားတာအဲ့ဒါပါတတ္တိရအဲ့ဒါကိုတတ္တိလို့ခေါ်တာအဲ့ဒီတတ္တိကိုအရင်လေးစားတာအဲ့ဒါဟာဘာလဲဆိုတော့ကျွန်တော်တို့ကလည်းဒါနမူနာစံပြဖြစ်ထားခဲ့တယ်လို့ကျွန်တော်ယူဆတယ်မင်းတို့လည်းမင်းတို့လုပ်ငန်းမှာတာဝန်မယူနိုင်တဲ့အချိန်မှာအဲ့လူသူများကိုလွှဲပေးနိုင်ရမယ်နော်လို့ပြောလိုက်တယ်လို့ကိုပိတ်တကအရန်ကိုအားပေးနေတဲ့အခါမှာသူတို့လေးတွေအတွက်သူတို့ရဲ့ခြေနှက်မှုအတွက်ဦးမျိုးပြောတယ်လို့ပေါ့ကိုမရတာလုံးဝခံစားရတာမဟုတ်ဘူးသူတို့တွေဝန်းနေသွားတာလေကြည့်ပြီးစိတ်မကောင်းဖြစ်တယ်ဒါပဲဒီစီစဉ်ကိုအဓိကကူညီပံ့ပိုးပေးတာကတော့အမဲဆက်များကိုကင်းစင်စေပြီးသူစင်ဝင်ပပန်းနူရအလှကိုပိုင်ဆိုင်စေမယ့် Sports White Beauty မျက်နှာသစ်ဆက်ပြားမှဖြစ်ပါတယ်ရှင်